စိမ့်ဖို့ပေါ့ကျွန်တော်တို့ကလှေတစ်စင်းနဲ့မှတူတူသွားနေတဲ့လူတွေဖြစ်ပါတယ်ဆိုမျိုးတွေပဲပြောရမှာပဲအဲ့ဒါပေါ့ဆိုကျွန်တော်တိုင်းပြည်ရဲ့အခြေအနေပေါ့နော်ရုပ်ရှင်ဆိုတာတည်တန့်ရှိတာမဟုတ်ပါဘူးရုပ်ရှင်ဆိုတာကျွန်တော်ပြည်သူလူထုနဲ့ထပ်ထည့်တူရှိတာအဲ့တော့တိုင်းပြည်စီးပွားရေးနဲ့ကျွန်တော်တို့ကလက်ခုပ်ပြေးမှလက်ချားယူရဲဆိုတဲ့အစားမျိုးရှိပါတယ်အဲ့တော့တိုင်းပြည်စီးပွားရေးအခြေအနေတိုင်းပြည်ရဲ့ပညာရေးအခြေအနေတိုင်းပြည်ရဲ့ယဉ်ကျေးမှုအခြေအနေအားလုံးဟာရုပ်ရှင်နဲ့တိုက်ရိုက်ချိုးကြပါပဲဒါကဟိုရုပ်ရှင်တစ်ခုတည်းပဲအဲ့ဒါညံ့တော့တာမျိုးရုပ်ရှင်တစ်ခုတည်းပဲကျွန်တော်တို့ကစီးပွားရေးကျက်တဲ့တော်တာမျိုးမဟုတ်ပါဘူးနော်အားလုံးအဲ့လိုဖြစ်သွားတဲ့အခါမျိုးမှာကျွန်တော်တို့ကဒါဒီလူတိုင်းမှာတာဝန်ရှိတယ်လူတိုင်းမှာကျွန်တော်တို့ကဒီလိုအခက်အခဲမျိုးကလွတ်မြောက်အောင်ကျွန်တော်တို့ကမှကြိုးစားမှာပေါ့နော်အဲ့တော့ဟိုတီးတဲ့ရုပ်ရှင်အလွာတစ်ခုတည်းတွင်အကြက်တည်းတွေ့ပြီးတော့ဟလာတီးတဲ့ရုပ်ရှင်အလွာတစ်ခုတည်းတွင်ကျွန်တော်တို့ကဒုက္ခဖြစ်နေတာမဟုတ်ပါဘူးကျွန်တော်တို့ကဟိုကျွန်တော်နဲ့ပြည်သူလူထုနဲ့တရားထဲပါပဲဒါကြောင့်ဟိုကျွန်တော်တို့တိုင်းပြည်ဟလာဟိုအကြက်တည်းတွေ့တဲ့အခါကျရင်ကျွန်တော်တို့ကအားလုံးလည်းတွေ့ပြီးတော့ကြညာခံပြီးတော့ဖြစ်ရှင်းမှုပဲရှိပါတယ်ဒါကကျွန်တော်တို့အမှုပညာနဲ့တိတ်မှာပတ်သက်ပြီဗျကျွန်တော်တို့ရဲ့ဒါကစီးပွားရေးလုပ်ငန်းနဲ့ပတ်သက်ပါတယ်ရုပ်ရှင်ဦးနေပြည်သူပိုင်အသင်းကလေးကကျွန်တော်တို့ခါကြိုးသွားတဲ့ရုပ်ရှင်ကအခုပြန်နယ်လန်ထူအောင်ကျွန်တော်တို့ကအမျိုးမျိုးကြိုးစားတယ်ပေါ့ကြိုးစားတဲ့အထက်မှာဗီဒီယိုဆိုတဲ့ဟိုအသက်ရှိပေါ့ကလေးရခဲ့မှုတယ်ပေါ့နော်တိုးတော်လည်းပဲအခုကျတော့ဗီဒီယိုဆိုတဲ့အသက်ရှိပေါ့ကလေးကလည်းပြန်ပြီးတော့ပြက်သွားတယ်ပေါ့နော်ကျွန်တော်တို့ကဘာနဲ့တူအောင်ဆိုရင် Renaissance ပေါ့ဟိုစံတဲ့ကိစ္စတခုကဘယ်လိုဖြစ်လာမှမသိလို့ဘယ်လိုပြက်လာမှပြက်တော့မှမသိဘူးဆိုရယ်တမိုင်းစင်လာတယ်ရှိပါတယ်ဆိုတော့ဟိုပေါ့ဒါကဘာအရေးကြီးဆုံးလို့မေးလို့ရှိရင်ကျွန်တော်တို့ရုပ်ရှင်ဒီဇိမ်ခံပစ္စည်းဖြစ်လာတာကိုလေသတိထားဖို့လိုအပ်တယ်တခေတုံးကရုပ်ရှင်ကအာမန်ပြည်သူတွေခံစားလို့ရတယ်ဗျအဲအာမန်ပြည်သူတွေအများကြီးခံစားကြတယ်ဗျနော်အခုကျတော့ရုပ်ရှင်ယုံရဲကိုရောက်လာဖို့ဆိုရယ်ဥစ္စာမှာအာမန်ပေးတဲ့အတွက်တော်တော်ခက်ခဲရှိတယ်လေအဲ့တော့သူတို့မှဖြစ်ရှင်းနေမှာဘာတွေဖြစ်လာအောင်ဆိုရင်အာအဲ့ဒါတွေကိုနည်းနည်းအချိန်ကြာမှကြည့်လို့ရတဲ့ TV channel တွေပေါ့နော်ငယ်အဲ့ဒါတွေကိုစောင့်ကြည့်တာတွေအဲ့ဒီခါကျတော့သူကရုပ်ရှင်တွေကခေအချိန်နေနဲ့အဝင်ဝင်ကြဖြစ်တာတွေရောမဖြစ်တာတွေရောအများကြီးရှိပါတယ်ယဉ်ကျေးမှုတစ်ခုထွန်းသစ်တယ်ဆိုတာဟိုစီးပွားရေးပညာရေးတွေနဲ့တရက်ကိုအချိုးကျတယ်တရက်ကိုပတ်သက်တယ်ဗျအဲ့တော့အဲ့ကျွန်တော်တို့ကတခုတခုဟိုကောက်ချက်ချတဲ့ခါမှာအာရုပ်ရှင်တွေပြက်သွားပြီလို့ချက်ချင်းကောက်ချက်ချလို့မရတော့ဘူးရုပ်ရှင်တွေသိလိုက်ပြီလို့ချက်ချင်းကောက်ချက်ချလို့မရပါဘူးဒီဥစ္စာကိုကျွန်တော်ကဟို generation တွေကိုစေကူရမှာဖြစ်ပါတယ် generation တွေစေကူရမယ်ဆွဲခံမျိုးမှာအာဒါကတော့ဒီကတော့ဒီလိုပါကွာအဲဒီပိုကားတွေရက်ပါကွာဆိုတွတ်ပြောလို့မရတော့လို့ဟလာအဲဒီဇက်ကားဟလာဟိုပေါ့တက်တဲ့ဇက်ကားတွေပဲတင်ကွာဟောင်းတွေဖယ်လိုက်ကွာလို့လည်းပြောလို့မရနိုင်ပါဘူးသူပြည့်တဲ့နဲ့သူရှိမယ်အဲ့လိုပဲပြည်သူလူထုကခံစားလို့ရတဲ့အမှုပညာမျိုးတွေလည်းကျွန်တော်ဖြစ်အောင်ကျွန်တော်ကြိုးစားရမယ်ရုပ်ရှင်ုံတွေလည်းအများကြီးပေါ်လာအောင်လုပ်ရမယ်အလားတူကျွန်တော်တို့ကရုပ်ရှင်ဈေးကွက်ပေါ့ရုပ်ရှင်ကြီးပရိသတ်တွေလည်းအများကြီးတိုးလာအောင်လုပ်ရမယ်ဆိုတော့ဟိုအင်တန်စနစ်ကျတဲ့ economic point of view တွေပေါ့နော်စီးပွားရေးအမြင်အသက်တွေလိုအပ်ပါတယ်ဒါကျွန်တော်ကသိသဘောကျပါတယ်ဘာလို့ဆိုတော့ဟိုဒီလိုအသက်လိုနေတာကြားပါပြီအထူးသဖြင့်ကျွန်တော်တေးသူတည်းမှာကျွန်တော်ပရိသတ်ပေါ့ပရိသတ်ကကျွန်တော်ဟိုကြည့်တော့မှဆိုရင်မင်းသားအသစ်တို့ဒရိုက်တာအသစ်တို့ဒုလုံးတစ်ခုသောအကြောင်းအရာအသစ်ကိုပရိသတ်ကချက်ချင်းလည်းမခံဘူးဗျဒါပေမဲ့ဒီခေတ်မှာတော့ဖြစ်ရင်အဲ့ဒါမဟုတ်တော့ဘူးအဲတေးဥဆောင်အသစ်ပဲဖြစ်ဖြစ်ဒရိုက်တာအသစ်ပဲဖြစ်ဖြစ်အကြောင်းအရာအသစ်ပဲဖြစ်ဖြစ်ပရိသတ်ကဟိုကြိုးစားလက်ခံနေတာဟာအင်မတန်ကောင်းမြတ်တဲ့ဟိုလက္ခဏာပေါ့နော်ဒါကြောင့်ဟိုကျွန်တော်မျိုးဆက်သစ်ဒရိုက်တာလေးပေါ်ရဲဆိုတာကျွန်တော်တို့ကအလွန်ကြိုးစားတတ်တယ်အလွန်ကိုကျွန်တော်တို့ကအားပေးလိုက်ပါတယ်နော်ညွန်းနေရေးတယ်ဗျဇလန်တွဲအနေနဲ့ဆိုရင်မိုင်းငန်ဇလန်တွဲအတွက်ကျွန်တော်ဇညွန်းရေးပြီးသွားပြီပေါ့နော်အဲလားတူကျွန်တော်ကရုပ်ရှင်ဇာတ်ကားတွဲဆိုရင်ဟိုကျွန်တော်တို့အခုလူငယ်ဒရိုက်တာအသစ်တွေနဲ့လုပ်မဲ့ဟိုမတ်ကျူးရဲ့အနံ့ရန်ဤအချက်တစ်ဖက်ဆိုဇာတ်ကားကိုကျွန်တော်ဇညွန်းခွဲနေတယ်ဗျအဲတော့ကျွန်တော်ကဟိုအဲ့ဇညွန်းလေးပြီးရင်တော့ကျွန်တော်ကရိုက်เสียဇလန်တွဲအသစ်ရှိတဲ့အတွက်ကြောင့်မလို့ဇလန်တွဲအသစ်ရိုက်ဖို့ကျွန်တော်ဒီစင်းနေပါတယ်ဆိုတော့အဲ့ဒါကတော့ကျွန်တော်ကပညာဒါနလုပ်ပါတယ်ရန်ကုန်တက္ကသိုလ်မြန်မာစာဌာနရဲ့မန္တလေးတက္ကသိုလ်မြန်မာစာဌာနရဲ့မှာကျွန်တော်ကရုပ်ဒီဇညွန်း workshop ပေါ့နော်ကျွန်တော်တက်ထားတဲ့ဇညွန်း workshop ကိုအဲ12နာရီ workshop ပေါ့လာစနေနေ့နေ့ရက်ပေါ့တရက်ကို6နာရီပြီးရင်ကျွန်တော်ကတို့အဲတယောက်တည်းလူတွေကိုကျွန်တော်အကျွေးမှုနဲ့အခန်းနဲ့တယောက်တည်းလူတွေကိုကျွန်တော်မှတ်သမှတ်တမ်းနေပေးတယ်အဲ့ဒါကိုကျွန်တော်တို့ရဲ့ဒီ forever group ပေါ့MRD 4နေဘောစပွန်ဆာလုပ်တယ်အဲလိုအပ်တဲ့ဥစ္စာဒါပေမဲ့ကျွန်တော်ထိမှတ်ထားတာတွေအများကြီးကြောင်းပေးတက်ကပိုးတဲ့အတွက်ကြောင့်မို့လို့လိုအပ်တာတွေကိုတက်ဆိုင်ရာရန်ကုန်တက္ကသိုလ်မြန်မာသာဌာနတို့မန္တလေးတက္ကသိုလ်မြန်မာသာဌာနတို့ကဖြည့်ဆည်းပါတယ်ဗျအဓိကတော့ကျွန်တော်တို့ကဇာညွန်းပညာပြန်ပွားဖို့ပါ
်တယ်လို့